လာမနက်ခင်းပါရှင်။ကချင်သတင်းဌာန KAG ရဲ့ဩဂတ်စ်လ9ရက်နေ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံမှာပြစ်ခဲ့တဲ့ဇွန်လနောက်ပိုင်းမုတ်တုံမိုးကြောင့်လူဦးရေ300ကျော်ရေဘေးသင့်ပြီးရရထွက်ပြေးသိမ်းရှောင်နေကြရတယ်လို့ WFP ကထုတ်ပြန်ထားပါတယ်။ကချင်ပြည်နယ်ပမော်မြို့မှာ MEC ဖုန်းကရောင်းတဲ့မိုဘိုင်းဆိုင်တစ်ချို့ကိုစစ်တပ်ကလိုက်လံဖမ်းဆီးတာတွေရှိနေတယ်လို့သတင်းတွေထွက်ပေါ်နေပါတယ်။ရှမ်းမြောက်မှာမင်းကတရက်ချဲမြို့နှမျိုးကိုစစ်တပ်ကလေကြောင်းနဲ့အုံပြူတိုက်ခိုက်သွားတယ်ဆိုတဲ့သတင်းတွေနဲ့အတူတခြားထူးခြားသတင်းတွေကိုကျွန်မစင်မီနဲ့အမိုးကတင်ဆက်ပေးပါမယ်ရှင်။ရှစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့တရုတ်နိုင်ငံဂျာယီဝန်ကြီးဌာနကအရှာရေးရအထူးကုသလေကိုမင်းကသွေးဆောင်ခဲ့ကြတယ်လို့နိုင်ငံကသတင်းတွေမှာရေးသားဖော်ပြထားပါတယ်။အခုလိုသွေးဆောင်ခဲ့တာနဲ့ပတ်သက်ပြီးတော့အသေးစိတ်ကိုမသိရသေးပေမဲ့လည်းဒီနှစ်ထဲမှာပထမဆုံးချိန်ပြန်တွေ့တာလို့သိရပါတယ်။ဒါပေမဲ့လည်းပြီးခဲ့တဲ့2022ခုနှစ်နဲ့2023ခုနှစ်တွေမှာတော့ငွေကြေးလိမ်လည်တဲ့ခိုင်းတွေကိုဖမ်းဆီးမဲ့ကိစ္စရပ်တွေအပြင်ရွေးကောက်ပွဲနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပါဆွေးနွေးခဲ့ကြတယ်လို့သိရပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာပြီးခဲ့တဲ့ဇွန်လနောက်ပိုင်းမုတ်တုံမိုးဒေသစွာရွာတွန်းခဲ့တဲ့အတွက်လူဦးရေ300ကျော်ရှိပေးတင်ပြီးယာယီနေရဆွန့်ခွာထွက်ပြေးသိမ်းရှောင်နေကြရတယ်လို့ WFP ကဩဂတ်စ်လ9ရက်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ထုတ်ပြန်ချက်ထဲမှာတော့ WFP အနေနဲ့ကချင်ပြည်နယ်၊ကရင်ပြည်နယ်၊စကိုင်း၊ပဲခူး၊မကွေးတိုင်းဒေသကြီးတို့မှာရေပေးတင်ပြီးသူအနည်းဆုံး300,000အတွက်အသက်ကိစေရ6ပတ်တွေပေးအပ်နေပြီးအဲ့ဒီထဲမှာငွေကြေး၊ဆန်၊အာဟာရမုန်းနဲ့အာဟာရဖြစ်စွက်စာတွေလည်းပါဝင်တယ်လို့ဆိုထားပါတယ်။ပြီးခရစ်ဇူလာလဆန်ပိုင်းကလေးကတိုက်ပွဲပြင်းထန်နေတဲ့ကချင်ပြည်နယ်ရခိုင်ပြည်နယ်တို့အပါဝင်တိုင်းဒေသကြီးနဲ့ပြည်နယ်အတော်များများမှာရေကြီးခဲ့တာကြောင့်လူသေဆုံးမှုတွေရှိခဲ့တယ်လို့လူနေအိမ်နဲ့စိုက်ခွင်းတွေနစ်မြုပ်ပျက်စီးပြီးတိမ်းနဲ့ချီတဲ့ပြည်သူတွေရေပေးသင့်ခဲ့တာလည်းဖြစ်ပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းကမြို့နှမြို့ကိုမနေ့ကတရက်တည်းစစ်ကောင်စီတပ်ဘက်ကလေကြောင်းအုံပြူတိုက်ခိုက်ခဲ့ပါတယ်။တန်းတမတော် TNL တိမ်းပိုက်ထားတဲ့နောင်ချိုမျိုးနဲ့တိုက်ပွဲဖြစ်နေစေတီဘောမျိုးတို့ကိုတိုက်ခိုက်ခဲ့တာပါ။လေကြောင်းတိုက်ခိုက်မှုတွေကြောင့်ထိခိုက်မှုတစ်စုံတရာရှိမရှိကိုတော့မသိရသေးပါဘူး။တန်းတက်သိမ့်ပိုက်ထားတဲ့နောင်ချိုမျိုးတွေကိုတော့ရှစ်ကောင်ကြီးတပ်ဘက်ကအင်အားဖြည့်ဖို့ပြန်လည်စ조사နေတာဖြစ်ပြီးတော့တိုက်ပွဲတွေလည်းနေတိုင်းလူလူပြန်ဖြစ်နေတယ်လို့သိရပါတယ်ခင်ဗျာ။ကချင်ပြည်နယ်ပမော်မျိုးထဲမှာ MEC ဖုန်းကရောင်းတဲ့မိုဘိုင်းဖုန်းအယောင်ဆိုင်တချို့ကိုစစ်တပ်ကလိုက်လံဖမ်းဆီးတာတွေရှိနေတယ်လို့သတင်းတွေထွက်ပေါ်နေပါတယ်။ကချင်ပြည်နယ်တပင်းနယ်လောအတိုင်းတာနဲ့ဇွန်လ23ရက်နေ့ကနေဖုန်းအင်တာနက် Wi-Fi line တွေပြတ်တောက်သွားပြီး MEC ဖုန်းလိုင်းတစ်ခုရနေတာကြောင့်ဗမော်မြို့ကပြည်သူတွေဟာ MEC ဖုန်းကဝယ်ယူပြီးဖုန်းပြောလို့ရနေတာဖြစ်ပါတယ်။ဒါပေမဲ့စစ်တပ်က MEC ဖုန်းကရောင်းတဲ့ဆိုင်တွေကိုဖမ်းဆီးပြီးတန်ကြေးပေးဆောင်ခိုင်းတာတွေရှိနေတယ်လို့လည်းသိရပါတယ်ရှင်။ကင်ကျင်းမနက်ခင်းသတင်းတွေကိုနားဆင်ခဲ့ကြရတာပါကျမတို့ဒီစစ်စစ်တွေကိုတနင်္လာနေ့ကနေတောက်ကြနေမနက်ထီမနက်တိုင်းတင်ဆက်ပေးနေတာဖြစ်ပါတယ်ဒီစစ်စစ်နဲ့ပတ်သက်ပြီးတော့ဝေဖန်အကြံပြုချင်တာဒေတာအတွက်ဖြစ်ပျက်သူကိုသတင်းပေးပို့ချင်တာဖြစ်ဖြစ်ကင်ကျင်း Facebook စာမျက်နှာကနေစာရေးသားပေးပို့နိုင်တယ်လို့ကင်ကျင်းသတင်းဌာနရဲ့နောက်ဆိုးရသတင်းတွေရုပ်သံအစစ်စစ်နဲ့စောင့်မတွေကိုတော့ကင်ကျင်း website စာမျက်နှာဖြစ်တဲ့ www.kachinnews.com မှာလည်းအချိန်ကိုရုံးရောက်ဖတ်ရှုနိုင်ပါတယ်နားဆင်ပေးခဲ့ကြတဲ့ကျေးဇူးတင်ပါတယ်ရှင်